သမီးတယောက်တည်းလားသမီးမောင်လည်းမပါဘူးလားသမီးကလွန်နေတာတားလဲလမ်းတော့ပေါ်အောင်မီသမီးကသမီးစားနေတာတားနဲ့သမီးရတာပဲအတော်ပဲနော်တော့ရအောင်။မင်းတို့ဇနေရနိုင်နေကြောပြရစီမင်း။တားနဲ့တူချမ်းသာချမ်းသာကြပါစီကွယ်။စီချုံမှုကြပါစီ။ကြဲလာမင်း။ကြက်တာဗောတားတို့တမီးတို့ရဲ့ဆက်ရမယ်လေမမေရဲ့ဒါမမေကြိုက်ဆိုးဆွဲထက်ကရန်နာရီမမေရဲ့